မိတ်ဆွေများခင်ဗျာကျွန်တော်တို့ချစ်တော်ဘာရအီကြီးဆက်ကြအောင်ချစ်တော်ဘာရအီကြီးကိုမဆက်ခင်ပါကျွန်တော်ခုနပြောပြီနော်ဝိတုဇာကျောင်းကြီးကိုကျွန်တော်ပြောနေတာမဟုတ်ဘူးအဲ့တော့ဝိတုဇာကျောင်းပြောရင်လုံးနိုင်တယ်လောက်မှာမဟုတ်အခြေကချစ်တော်ဘာရအီကြီးကိုမဆက်ခင်ပါချစ်တော်ဘာရအီကြီးဇလန်းနဲ့ဝိတုနဲ့မဆိုင်တဲ့သို့တော်လည်းဆိုင်တဲ့ဖြစ်တဲ့နေ့လေးတကယ် true story တခုလေးကျွန်တော်ပြောပြရတယ်ကျွန်တော်ကိုယ်တိုင်ပါတယ်လွန်ခဲ့သောဘယ်နှစ်နေ့လဲမှတ်မိတော့ကျွန်တော်တို့မရိယာဘုရားစင်ကိုင်အဲစင်ကူးစင်ကိုင်ရောက်ဆယ်ပဲကစင်ကူးမြို့မှာရှင်မင်းစာကြီးတယ်ဆိုတာရှိတယ်အဲ့ဒီရှင်မင်းစာကြီးတိုင်းမှာနှစ်ပတ်လည်ပွဲမှာစာပြောပြောဝဲလုပ်တယ်အဲ့တော့ဆရာဦးအောင်သိရယ်ဆရာလရင်းသားဆော့ချီရယ်ကျွန်တော်ရယ်သုံးရပ်သွားဟောရယ်အာဇာယုံကြီးတယ်မှာအပြည့်ပဲပြီးတော့သူတို့ကနိုင်ငံကစာဆောင်တွေပါတယ်ကဗျာတွေရောဆောင်းမတဲ့ဝတ္ထုတွေရောလှုပ်ထားသေးတယ်အဲ့ဒီမှာအစီအစဉ်အထူးစီစဉ်နေနေဘာလှုပ်ထားလဲဆိုတော့ဆောင်းမပြိုင်ပွဲကဗျာပြိုင်ပွဲဝတ္ထုတွေပြိုင်ပွဲအဲ့ဒီပြိုင်ပွဲမှာစုရတဲ့ပုဂ္ဂိုလ်တွေကစုကပထမဒုတိယတတိယရွေးထားပြီးသားအဲ့ဒီပထမဒုတိယတတိယရတဲ့ဆုရအဲ့ဒီဘုရင်ကအဲ့ဒီစင်ကူကလူတွေကိုကျွန်တော်တို့ဆာစီရသုံးဟောကဆုချီးမြှင့်ရပါအဲ့ဒီစင်လောက်လာတယ်။ဆောင်းမဆုကိုဆရာဦးအောင်သိရပေးတယ်။ပါတုဒ္ဒ။ကဗျာဆုကိုဆရာလရင်းသားဆော့ရှိကပေးတယ်။ဝုဒ္ဓရဆုကိုကျွန်တော်ပေးရမယ်လို့သတ်မှတ်ထားတယ်။အဲ့ဒီလိုနဲ့ကဲဟုတ်ပါပြီပေးတော့ပေးပါမယ်။ကျွန်တော်တော်မဆုံးတော့မဖတ်နိုင်တော့ဘူးပြအချိန်လည်းမရအောင်ဟောပြောရဲတဲ့တော့မှာအဲ့တော့ပထမဆုရဝတ္ထုလေးကျွန်တော်ပြသမှာဘာကြောင့်ခင်ဗျားတို့ပထမပေးလဲဆိုတာသိအောင်ကျွန်တော်ဖတ်တယ်ပကြီးဆရာတယောက်ကြောင့်ရေးထားတာအမှန်တော့ဒီဟာကိုကျွန်တော်လင်္ကာတိပတ်ချစ်သူဝတ္ထုအကြောင်းပြောတော့ကထက်ပြောဖို့စိတ်ကူးရသေးတယ်သို့တော်လည်း तू ကတပါးသာခွဲထွက်သွားတဲ့အတွက်လင်္ကာတိပတ်ချစ်သူမှာကျွန်တော်ကဒီဒသဂရီရာဝဏအကြောင်းရာဝဏအကြောင်းပဲပြောနေတာဆိုတော့ခါလိုက်ပြီးတော့အခုကျမှကျွန်တော်အလင်းစင်လို့ဘာလို့ဆိုတော့ကပကြီးဆရာလေးတယောက်ကြောင်းအဲ့ဒီပကြီးဆရာလေးကပုံတူရေးတယ်ပုံတူကပုံတူရေးခံမဲ့သူမော်ဒယ်ထိုင်ခိုင်းပြီးတော့ portrait ကြည့်ပြီးရေးရဘာပုံတူလဲဆိုတော့တီရာဒေဝီမင်းသမီးရဲ့ပုံတူအတိုင်းတိုင်းပြပြကိုကျင်ရတော်ရွေးပွဲလေးတင်ပွဲရှင်းပြရာအသင်အားဖိတ်ကြားပါသည်ဆိုတဲ့သံဝရပို့မယ်လေအဲ့ဒီသံဝရထဲမှာသီရာဒေဝီရုပ်ပုံရပါတယ်လေယာဝနာလည်းအဲ့ရုပ်ပုံရပိဆံလေးရိုက်တာလေရုပ်ပုံရနဲ့တကွာတော့ဤဖိတ်ကြားလှော်ရစီတော့အသင်အားဇနက်ကဘင်ကြီးရဲ့သမီးတော်သီရာဒေဝီချင်းရရွေးအတွက်လေးတင်ပွဲသူဝင်ရောက်ရှင်ပြန်ဖိတ်ကုတ်အပ်ပါသည်ဖိတ်ကြားပါသည်အဲ့တော့သီရာဒေဝီပုံလေးတင်ရတပါးသောမင်းဆိုရင်ခုနှစ်ပြည်တော်မင်းဆိုခုနှစ်ပုံပဲလဲလို့တရားတော်သောမင်းဆိုရင်လည်းတရားတပုံပေါ့ဗျာအဲ့ပုံပဲရတိရဒေဝီမင်းသမီးရဲ့တခက်ပဂရိအလှချက်သေးပဲရမယ်ပကြီးဆွဲရတယ်လေပကြီးရေးရတယ်အဲ့ဒီမှာပကြီးဆရာလေးတယောက်သူက portrait အင်မတန်တော်တယ်ပြောတယ်မိထီလာမှာမိထီလာပြီးမှာဇနက်ကမင်းကြီးမိထီလာပြီးမှာအခုမိထီလာမဟုတ်ဘူးနော်အဲ့ဒီမှာသူကတိရဒေဝီမင်းသမီးကိုမော်ဒယ်ထိုင်တရား၂ရက်၃ရက်၄ရက်၅ရက်ပေါ့ဗျာတရားတပုံတရားပုံတရားတစ်ခါတော့မထိုင်ရဘူးကွာ၄၅၀ပုံတော့ထိုင်ပြီးပြီဆိုရင် तू ကတရားလူမျိုးရေးပုံပုံလူရေးတယ် portrait ညာရင်နောက်တနေ့ portrait ရေးတယ်နောက်တနေ့ portrait ရေးတယ်အဲ့လိုတရားဒီဗီမင်းသမီးကထိုင်ပြီးတော့တလုံးမမထိုင် तू ကဒီပကြီးဆရာလေးကပကြီးရေးရေးနေရေပေါင်းများစွာတွေ့ရတာဟုတ်ဗျတွေ့ရတော့ပကြီးဆရာလေးကတရားလူမျိုးကချစ်မိသွားရောတော့ပုံလူစစ်စစ်ကြီးကလှတယ်ပေါ့လှတယ်ပေါ့ဗျာစစ်စစ်ကြီးလေးဆိုဒီရဒီမင်းသမီးလေးကလေဒီပီစီရလေးရှေ့မှာနှစ်ယောက်တည်းရန်ရော်ရော်ရှေ့ရှိမှာပေါ့ပေးမှာထိုင်ပြီးတော့ portrait ရေးခံဖို့တည်းထိုင်ပြီးတော့ model ထိုင်ပေးနေရဆိုတော့ကြာတော့ဘယ်လိုဖြစ်လဲဆိုတော့ဒီကောင်လေးကပီစီရလေးကချစ်မိသွားဒီရဒီကလည်းဒီကောင်လေးနဲ့ပဲပကြီးရေးတာ၄၅၆ရက်တလထားပါတော့ဗျာဆိုတော့သူလည်းစိတ်လှုပ်ရှားသွားတယ်ဒီရဒီမင်းသမီးကနောက်ကြတော့ဘီဆရာလေးကစဉ်းစားရတယ်။က
ူရေးတဲ့ဒီပုံလွှာတွေဟာတိုင်းတိုင်းပြည်ပြည်ဘီရင်တွေစီရောက်မှာဖိတ်ကြားလွှာတယ်အဲ့ဒီဘီရင်တွေကျင်ရတော်ရွေးပွဲဝင်မှာအဲ့ဒီတဲရောက်နေညားမှာဒီကြပြောရတယ်တီရာလူရဲ့သူရေးတဲ့ငါပုံတွေကအဲ့လိုဘီရင်တွေစီရောက်ပြီးတော့အဲ့ဒီဘီရင်တွေလေးတင်ဘောဝင်ရောက်ရှင်ပြန်ပြီးတော့နိုင်ရတဲ့ဘီရင်လက်ထဲငါပါမှာသူနဲ့ငါလည်းဘာမှမဆိုင်ခေါင်းလေးကငါနဲ့ဘာမှမဆိုင်ပါလားငါပုံသူဘာလူပုံသူရေးတာပဲဆင်ပါပဲငါရက်သွားပြီခုံသွားပြီတီရာလူရဲ့ဒီပကြီးဆဲလေးနဲ့ငါနဲ့ဘယ်တော့မှမသက်ဆိုင်ပါလားပုံသူရေးပြီးရတယ်ပဲပြီးသွားပြီဘယ်တော့မှပြန်တွေ့ရမှာမဟုတ်တော့အဲ့ဒီမှာဒီခေါင်းလေးကနောက်ဆုံးတီရာလူမင်းသမီးရဲ့ပုံလွှာကိုအားလဲအပ်ပြီးတော့ထွက်သွားတယ်ဘယ်သူမှလည်းမသိဘယ်တော့မှလည်းပြန်မလာတော့မိထီလာပြီမှလည်းဒီကလေးကိုဒီကောင်လေးကိုလုံးဝသူမှမတွေ့ရတော့ဘူး။လေသာရှင်သာလည်းမသိရတော့လုံးဝစမ်းမြုပ်သွားတယ်။တိရာဒီဝီမင်းကြီးကလည်းဒါလည်းအဲ့ဝုထုအဲ့ဝုထုတို့ကရေးထားပြောတာနော်။လေးတင်ချင်ရွေးမှသူတလုံးမမထိုင်ရင်းနဲ့သူရဲ့ကောင်းဘယင်ကိုစောင့်မျှော်ရင်းနဲ့သူ့ကိုသိမ့်ပေမဲ့ကျင်ရတော့ကိုစောင့်မျှော်ရင်းနဲ့ဖြက်ကနေဖြက်ကနေသူ့စိတ်ထဲမှာလေးတင်မိုးကြီးမှတိရာဒီဝီဟာยามะลักษณะไม่ป่าวนะตะไรไม่ป่าวไอ้กองนี้เว้ยตัวญัตติเนี่ยเนียเอาไปแล้วเสร็จๆญุ๊ๆตัวเลยเนี่ยล่ะอ๋อเบยตัวแล้วไม่รู้บดุมันแล้วไม่รู้เบยออกมาแล้วไม่รู้ตัวเนี่ยเว้ยอฉิวุฒิกองนี้จนเราไม่ตัวเลยเนาะไอ้อะไรยี้ซะล่ะฮะกองไล่แต่ชูดอกเหมียแองเกิลจนเราตုံว่าล่ะฮะตีกองมีนตัดดิกองนี้ยี้ตัดดิวุฒิเลยพั่วตัดดิสุบิ๊ดကောင်းပြီဒါပထမအင်မတန်ထိုက်တယ်မလို့ဆိုကျွန်တော်အဲ့ဆေးကသူတို့3000လောက်မသိပြီးလေအဲ့ဒီခက်ကကျွန်တော်ဒီထက်ဆို900ဆိုက်ပြီးတော့ထပ်ပြီးတော့ပေးမယ်ထပ်မယ်ဆက်လင်းလေးလာတယ်နော်အဲ့ဒီဝတ္ထုရေးတဲ့အဲ့ဒီလူကလေးအဲ့ဒီခလေးအဲ့စုပေးဝဲအခန်းတော့တက်မလားသူလည်းပျောက်သွားတယ်သူရေးတဲ့ဝတ္ထုတွေကပကြီးဆရာလေးကြားလာပျောက်သွားတယ်သူလည်းမလားဘူးကိုစားယူခိုင်းတယ်ဘယ်သူလဲအဲ့ဒီကောင်လေးကျွန်တော်ပြန်စားမှာဆိုရှိဘူးတဲ့ထွက်သွားပြီခီးထွက်သွားပြီဟာဘုသူလူတွေရတိုင်းပဲပကြီးဆရာလေးတိုင်းပဲသူလည်းခြေရဖြောက်သွားတာပဲကျွန်တော်မှလွန်ပြီတော့ဗျာအဲ့ဒီခလေးကိုသတိရပြီးတော့တော်လိုက်တော့ကွယ်လွန်ဆရာကောင်းလိုက်တာအဲ့လိုကြိုင်းခဲ့ဘူးတယ်ကျွန်တော်ဒီတော့ဗာရအင်္ဂလိပ်နဲ့မဆိုင်ဘူးတော့သို့တော်လည်းပုံလွှာဒူရေးတယ်ပေါ်ထရစ်ရေးတယ်ဆိုတာဒီနောက်ပိုင်းမှာပါလာဦးမယ်ဘယ်လောက်ထိအောင်ဒါလေးနဲ့ပတ်သက်ပြီးကျွန်တော်ကြိုးရတဲ့ဟာခံစားမှုလေးကျွန်တော်ပြောပြခြင်းဖြစ်ပါတယ်နော်ကောင်းပြီပါရအကြီးစီပြန်သွားကြအောင်နောက်တစ်ခုကျွန်တော်ဟိုရှိသေးတယ်ဒီချစ်သောပါရရေးတဲ့အချိန်မှာကျွန်တော်ခုနကကျွန်တော်တိုင်ရင်ဘီစီရီဝတ်သူမောင်မောင်တိုင်ကျော်သောမောင်ညိုဝင်းတင်လာဝင်းစင်ကိုတင်လာအခုကိုကျော်သောကလွယ်လို့ဆုံးသွားကြပြီကိုတင်လာဝင်းစင်ဆိုရင်ဟိုပြီးခဲ့တဲ့နှစ်လလောက်ကပဲဆုံးသွားတယ်မတုံကတော့ဆော်ကြီးဆုံးတယ်မောင်မောင်တိုင်လည်းမရှိတော့ကိုညိုဝင်းရှိတယ်ကိုကျော်သောရှိတယ်ကိုညိုဝင်းအသက်80ကျော်တော့ရှိပြီလို့ပြောတယ်မတွေ့တော့ကျွန်တော်တို့တွေသတိရပြီးတော့ခုနမောင်ညိုဝင်းပကြီးဆွဲပုံကိုကျွန်တော်ထည့်ပြီးတော့ဒီပါထဲမှာကျွန်တော်ထည့်လိုက်ပြီအခုနောက်တစ်ခုကလည်းကျွန်တော်ဘုသူသတိရဆိုတော့အားလုံးပကြီးဆရာလေးဆိုပို့သိပါလေဆရာကြီးဥသောဟာမင်းမလားပုံအင်မလားလှရေးတာနောက်တစ်ခါကိုတင်လာဝင်းတင်ပကြီးတင်လာဝင်းတင်ဆရာဝင်းတင်လာဝင်းတင်ကျွန်တော်တို့စာပေဟောပြောပွဲမှာအစီအစဉ်တစ်ခုပါတယ်ညပဲလုပ်တယ်ဟာပါလဲဆိုတော့အဲ့လိုစတန်ထောင်ရတယ်ပေကားကြဖြူကြီးထောင်ရတယ်အဲ့မှာစေးတွေစုတန်းတွေထည့်ထားတယ်ဆင်းသင်းထားတယ်တစ်ဖက်ကပိတ်လာတယ်အဲ့မှာခုံမော်ကိုစမ်းရည်တင်လာတယ်အဲ့မှာပကြီးဆရာထွက်လာဆရာဦးသောဟန်လာဆရာတင်လာဝင်းထင်လာထွက်လာပြီးတော့ဒီစမ်းရည်ဆရာကဗာတီးလဲဆိုတော့အလှဘွက်တွေတီးတယ်မင်းမလှဘွက်ဟိုနားလေးမှာပုံဒူဆွဲခံမဲ့မင်းကြီးချော်ရလေးထိုင်းနေတယ်။နောင်ဝန်နားစားနေလားအရောက်ဝရစားနေလားအဲ့လိုထိုင်းနေတယ်။အဲ့ဒါကိုသူကြည့်ပြီးပုံလူကြီးမှာအဲ့ဒီပုံလူကဘယ်ချိန်မှရေးတယ်လဲဆိုတော့အဲ့ဒီစင်မြင့်ပေါ်မှာဒီဆန်းလျားကနေပြီးတော့ဒီဆရာကနေပြီးတော့သူကမင်းမလှဖွယ်လေးတီးလုံးတီးပေးမှာ။ကောင်းချုံစဲလေးရသွေးထထယူပြီးရှင်းနီပါထုတ်မမီသေးဖုတ်သတိထထဗိမာန်လားဂိန်းဒီလို့စာဒီကပြန်အဲ့လိုအလှဖွယ်တည်တတ်ဒီနော်ကမြန်သူရဲ့ချင်းမိုးဆွေးခဲ့တယ်ဘုံရိုးပြတ်တဲ့ဒီဝိနာမျိုးနေဟာအဲ့ဒါမျိုးလေးပေါ့ဗျာမင်းမလားပပဝင်ဝင်ဒါလေးအဲ့ဒီဟာတီးပြီးတယ်အဲ့ဒီတီးလို့အဆန်းပဲကြီးဆရာအဲ့မှာအဲ့ဒီခုနအလွတ်ဖြစ်တဲ့ဖင်စားပေါ့ကန်ဗတ်ပြပေါ့မှာ
不是伊啦，讲嘛你报了，收单都都来都来，哈，抓这路里边，固定拿稳来就录的，小段好上路了，第第六呢比哦，上个月里面的谁报呀？都来不急报路比多哈，比如阿里不急咖哩，不离得外谁边的，哈，这漂亮哦，比如阿里不急咖哩，困难个，太平的门口里来来上边的，哈，不急呢，鸡蛋呢，爆米了，肉多来不会，就慢米的，阿来来就空皮了，提不出伊来。哎嘛，妈咪在那边做活，今朝咱们把我变表变了。山顶那温泉啊，古顶那温泉啊，三年底都古人都先收买了，妈咪在那边，对吧？伊嘞，深秋夜嘛，等来等来，出来的，啊，深秋夜嘞嘛，哎呀，三年嘞，那那那个，明里边我去县里，我去干家来了。家娘，所以求那家娘家嘛，那么你老家嘞，古人出不了，古人不去，伊拉爱啥米都去的。哈，这个龙在往哪边？这个龙到家里头，就那祭酒玩，就那第八天嘛，哎，过年的就那拆拆，就那没水的，就那那个一年，去看李子阿老不去下面也，谁家过年那龙那里，特别羡慕他，就第八哎老多了，哎老多的，喏，该我住江湖，就那么标路标兵喏。哎，我住家没标牌呢，就那白胡子俺们来说了。家里我讲带了一面油，第一他们吃过个，第二人家烧的，困难个不计较，人家个他们吃过不嫌难多比了，都个干啥也干了的，俺都不计较，说了，好说了。那这个，哎，椒嘛，第六把椒嘛，别人来得的，人家都来的，兄弟呢？你起码没来胡，那老板离开的，把人拦住了嘛？喏，离开比如，低保都没呢，都没呢，一我不是崩，你甩开呢，都崩了，你甩开呢。那我讲了，现在努力啊，谁干了保边，谁批价过，带玻璃拉边吧，可能是旅游吧，旅游人家人家带玻璃拉边。哎你妈，不计较低保啊，那都不计较批的多多。阿格拉塔大妈，阿格拉塔创业大户批多了，阿公侬是没差呗。那个也没，哎，那不就是第八类生物上的蛋白类第八批多的，它这种它这些让它强没有得分的，它们蛋白里边也有啊，喏，哎，六六边，哎，我边上休息看边上的建筑什么，明天一过去拆它，拆完那收起来了，那么一收过个，别个毛眼皮的多，哦，一堆骨白，哎，胶砖白那些的，那些毛，等那个时间出门的，我说。他们说过呢，人家那个是凶了手臂了，内嘛呢，靠不了，肩带就断别了，肩上的特别，哎，肩上跑出来别了。他们说过那块呢，人家呢，哎嘛，都等你，他摔他不了，我人家以为他妈一摔他不了，都安尼，也是上不了，确认是。等那个呢，如今谁出门？哪个也得有，哪边人家谁也得有谁嘛，人民嘛，谁出门的？谁先出门 ？Single fight。你嘛，来看那高米的，俺来看的，出门。说比如，咱们十个月前啊，六月前那车嘛，车车，哎，你嘛出来的骑马，喏，你嘛出来的骑马，前面东西叫老古说比如，第把那南端的，阿个那在看嘛，米修偏西部，多嘞，我们嘛你嘛哦，新鲜出哪有没？第二嘞，南端偏西边嘞，比如都偏僻嘞。哎，你讲是呢？哎嘛，阿卡拉他丈夫哩提拔嘞，丈夫偏在丈夫身上了嘞，爸妈哩没留丈夫，丈夫没留在丈夫偏多了，不只要留留爸妈没地里搞，拉皮东西叫，哎嘛，吃也带家皮家那家，哎嘛，我讲你米没收到了，米收嘞事情别多嘞，别多皮了，第一夫人啊，你阿卡拉他看嘛嘞嘛，是哈哩，是有搞过呀没收了，米哩。我把那南罗的修正那里迷了了，但不离地吧？阿卡拉他看嘛也，看上看上看上，不及他的细节，努比家看嘛也，哎的嘛，对吧？搞个双小部队，哎下的，真真的，哎嘛，我经常表哥来说说，他们别在也都迷了，迷得着，所以搞嘛嘞，对吧？地吧，表哥那这拍在切呢，啊，都不如伊，阿他花的伊么别的，哎我们也是一路说的，哎你迷得着也，咱别咱就不要。这个六万不及格的细节，阿格拉塔卡玛耶的有点的，卡玛少的，卡少的，爱天嘛，
တခဲဖိုးတံပကြီးကားတွေတွေ့အဲ့မှာဒီပါရေးထားတဲ့ပကြီးကားတွေရောပြီးတော့ဒီပါနောက်ဆုံးဘလောက်ကြီးလာဆိုတော့ဒီနှိမ့်ဟင်မှာပုံကိုပေါ်ဟာလေးလှလှလေးအပြာရောင်လားဆိုင်ရောင်လားခဲရောင်လားကျွန်တော်မှတ်မိတော့ရှိသေးတယ်အဲ့ဒီဟာလေးခြုံလိုက်ပြီးကြံတဲ့နေရာဘာမှဟာလာဟင်းလေးပေါ်နေရာလေးဟိုတွင်ပေါ် nude နေပါပေါ့ဗျအလှတားလှတဲ့ဟာလေး nude နေပါရေးထားပြီးအဲ့ဒါလေးအဲ့ဒီဟာဒီထိမ့်သိမ့်မှုတွေဆိုသွားတယ်အဲ့မှာ provide တစ်ခုတွေ့တာ provide တစ်ခုတွေ့တယ်အဲ့ဒီ provide ကိုဒီပါဖတ်ကြည့်လိုက်ဟာဒီပါတုံ့လို့ပါတယ်အဲ့ဒီအချိန်မှာဟိုသုံးချိတ်ကြော်လေးကတကောင်ကဒဏ်ရာရပြီးတော့မသိဘဲနဲ့ဒီဒီပါကိုလာတိုက်တာလာပြီးတော့စစ်တိုက်တာတိုက်ဖို့မြင်းနဲ့ဒီပါလည်းပြန်ခုကမလုပ်တော့ဘူးအဲ့တော့ဒီပါရဲ့တပည့်ဆက်ကဆွဲကောင်တွေကဒီကောင်အမေစာဒါနဲ့လှမ်းပေါက်တာနောက်ကျော်ဒါဒါနဲ့ဒီကောင်မင်းမော်တက်ပြီးပြေးသွားဒီကောင်ကသူ့သခင်စမေဆက်ကိုစီပြန်ရောက်တယ်ပြေးမသွားခင်မှာဒီပါရဲ့တိမ့်ထားတဲ့ခုနကပရဝိုက်ဒီပါလေပရဝိုက်အကုန်ယူသွားတယ်ဒီပါအဲ့ဒါမပေးဘူးလေအသက်နဲ့လည်းကာဝဲနေတာဆိုတော့ဒါအင်မလန်ရေးကြည့်တဲ့ပရပိုက်ပဲဖြစ်ရမယ်ဆိုပြီးတော့ဒီပါကိုဒဏ်ရအောင်လုပ်ပြီးအဲ့ပရပိုက်ကိုယူသွားတာယူသွားပြီးတော့ကျုံ့ရောက်တယ်သူပြောအဲ့ဒီမှာအဲ့ဒီပရပိုက်ကိုဆက်တယ်ဆက်ပြီးတော့အဲ့ဒီချိန်မှာနေမှာထွက်လာပြီစီရင်ထိုးဖို့အတွက်ယသိကူလွင်မြေရှိလာပညာတဲတောင်ပင်အဲ့ဒီမှာချုပ်ဥစားအပြည့်စုံနေမှာထွက်လာပြီအဲ့ဒီပရဘက်ကိုတမင်စစ်ကောကသူကိုယ်လည်းမဖတ်ဖဲနဲ့နားခံတော့တယောက်အတန်ဝိုင်းနဲ့အတန်အောင်တဲ့တယောက်ကိုဖတ်ခိုင်းတယ်။သူကလည်းယသိကူရှိရနေပြီးဖတ်တော့ယသိကူရဲ့လှိုင်းသံနဲ့အဲ့ဒီမှာရောက်နေတဲ့ပါရနိုင်ငံသူနိုင်ငံသားအားလုံးအကုန်လုံးပြိတ္တာအားလုံးဒီအတန်ကြီးနဲ့ဒီပရိုက်ထက်ပါတဲ့အကြောင်းအရာစပီကာကြီးနဲ့လွှင့်လိုက်တယ်လို့ပဲဗျာ။အဲ့ဒီပရဘက်ကိုရေးသွားသူကယာဇာစောနောင်မင်းကြီးနားဆန်ယာဇာစောနောင်နားဆန်ယာဇာစောနောင်မင်းကြီးမှာသားတော်လေးတော်ပါဖွားမြင်တယ်။နောက်မိဖုရားတော်ကနောက်နောက်သားတော်တော်ပါဖွားမြင်တယ်။အဲ့ဒီဟာကဘယ်လိုလဲဆိုတော့ဘုရင်မေ။သမီးဆက်ကိုပဲ။သူကမိဖုရားကြီးကသမီးဆက်ကိုကဟိုမိဖုရားကအဲ့ဒီမှာမိဖုရားကြီးကဖွားမြင်တဲ့သူကတခြားသူမဟုတ်ဘူးဗျာ။ကျွန်တော်လှုပ်ထားတာဒီပါ။ဒီပါကဘုရင်သားတော်အစ်စ်။ဒါပေမဲ့ဟိုဘက်ကမိဖုရားကသူသားတော်ဘယင်ဖြစ်ရဲ့အတွက်ဒီဘက်ကသားတော်ကြီးမွေးတာကိုသိတဲ့အတွက်လှုပ်ကြံမယ်ဆိုပြီးတော့အစီအစဉ်တွေလုပ်နေတယ်။အဲဒါကြောင့်ဒီကလေးအသက်အန္တရာယ်ကင်းအောင်ဆိုပြီးတော့ဒီပါဖြစ်လာမယ်ကလေးဟိုးဝိဟာရကဗုဒ္ဓဉာဏ်နဲ့အရှင်ဗုဒ္ဓဉာဏ်နဲ့အရှင်ဓမ္မဉာဏ်နဲ့အကြောင်းတော်ဝိဟာရကိုလှုပ်ပြီးအဲ့ဒီမှာပဲနေခိုင်းတယ်ဇာမြုပ်ပလိုက်တယ်။ဇာမြုပ်ပြီးတော့ဘာလှုပ်ထားလဲဆိုတော့ဒါဆိုတော့နောင်မင်းနဲ့မိဖုရားကြီးကလှုပ်ထားတာမွေးတယ်မှန်တယ်။အဲ့ဒီညာပဲမွေးတယ်ဟိုကလည်းမွေးတယ်။သို့တော့မွေးလာသူကသားတော်ကြီးမဟုတ်ဘူးယောက်ျားလေးမဟုတ်ဘူးမိန်းကလေးမွေးတာတကယ်တော့အဲ့ဒီမိန်းကလေးကဘာလို့လဲဆိုတော့အဲ့ဒီအချိန်မှာကွက်တိမွေးတဲ့နန်းနွေးနွေးမှာလိုက်ရှာတဲ့အခါကျတော့မင်းဆောင်အမှုထမ်းနဲ့ကျုံမရဲ့သူကမွေးတဲ့မိန်းကလေးအင်မတန်လှအင်မတန်ချောအဲ့ဒါကိုသမီးတော်လေးမွေးတယ်ဆိုလှုပ်ထားပြီးအဲ့ဒီသမီးတော်ကြည့်ပြအောင်ထိန်းတာသမီးတော်ဆိုရာဇာကြီးရဲ့ပြဿနာဌာနဘယင်ကိစ္စပြဿနာမရှိတော့ဟိုကသားတော်ကဌာနဆက်ခံမှာအော်သမီးတော်လည်းရင်းမကြည့်ပါဘူးအဲ့ဒီချိန်မှာနှိမ့်ရမှာလေတိုက်ဖို့အတွက်အစင်းဖြစ်နေပြီစီရင်ထိုးတော့မယ်သမီးဆုပ်ကလည်းစီရင်ထိုးတော့မယ်ဒါပေမဲ့သူကနှိမ့်ရမှာဟာမင်းဆောင်အမှုရမ်းနဲ့ကျုံမတို့ရဲ့သမီးသားဖြစ်ကြောင်းသမီးဆုပ်ကတိတ်သွားပြီးတော့စီရင်မထိုးချင်တော့နှိမ့်ရမှာသူအကြောင်းသူမသိသေးဘူးဒါပေမဲ့သူရောက်တဲ့အချိန်မှာထိုးသမီးတော်လေးသားတော်အစားထိုးသားတော်ဒီဘုရားဝိဟာရအကြောင်းသူရောက်သွားပြီးတော့၎င်းအစားထိုးတဲ့သမီးတော်လေးမှာစင်စစ်အဖြစ်သူတို့ရဲ့ဘယင်းသမီးတော်မဟုတ်မြင်းဆောင်အမှုထမ်းနဲ့ကျုံမတို့ရဲ့သမီးသားဖြစ်သည်သူ့ကိုနှင်းဟေမာဟူ၍ဘယင်းသမီးတော်ဟူ၍တပင်နေမြန်နှန်းနဲ့ထားသည်ဆိုတယ်အဲ့ဒီဟာဒီနှင်းဟေမာအကုန်ကြားတဲ့စီရင်ထိုးကနေမှာမြင်းမော်တက်ပြီးစီရင်ထိုးတော့တယ်လမ်းနဲ့ဒါနဲ့ဟိုကလည်းလမ်းနဲ့ဒါနဲ့သမီးဆက်ကစီရင်ထိုးကြတော့ကျုပ်ထိုးရင်ထိုးရင်ဒီပန်းနဲ့ပဲထိုးရမယ်ဘာလို့ဒီပါဘယင်းသားအစ်စ်လေအဲ့မှာပေါ်ပြီနှင်းဟေမာလည်းသူဟာမြင်းဆောင်ဟူတန်းနဲ့ကျုံမတို့ရဲ့သမီးဖြစ်ကြောင်းကိုအဲ့ဒီမှာသိသွားတဲ့အချိန်မှာကြပြတ်ထူပြောလိုက်အောင်မယ်ကျွန်တော်ယူထားတဲ့စာကွက်ကဘယ်ကနေယူထားတယ်ဆိုတော့ဆာဝေါ်ဒါစကော့ကြီးတဲ့ Ivan Hoos ဆရာတက်တူဘာလာပြန်လာမသိဘူးရုပ်ရှင်လည်းရိုက်တယ်တော်တော်ကောင်းတယ်တော်နီကတ်စ်ဆရာဘာလာမသိဘူးပြကျွန်တော်ငယ်ကတည်းကကြည့်ဘူးလေမန်လေးမှာတော့
အဲ့ဒီမှာ Ivan Hope ဟာဇက်ွက်လေးစင်ထားတာကအင်္ဂလန်နိုင်ငံမှာထိုးစင်က Richard Bean ကြီးဆိုတယ်အဲ့ဒီ Richard Bean ကြီးကိုသူ့ရဲ့ညီတော် King Prince John John မင်းသားနဲ့ဖြုတ်ချဖမ်းပြီးတော့ထောင်ထဲဆဲတယ်ပြီးတော့သူကဘီရင်တက်လို့အဲ့ဒီမှာအင်္ဂလန်နိုင်ငံမှာမျိုးနွယ်စုနှစ်ခုဟာနော်အင်္ဂလန်ဟိုတောင်တင်းနဲ့မျိုးနွယ်စု Saxon နဲ့ Norman နဲ့သူအပြန်ဆန်ဖြစ်နေရတယ်အဲ့ဒီ Norman Norman ဆိုတာကဟိုဒီအုပ်စိုးသူများရဲ့လူတန်းစားပေါ့မျိုးနွယ်စုပေါ့ Saxon ကလည်းချမ်းသာတယ်အများကြီးပဲအဲ့ဒီမှာ Norman မျိုးနွယ်စုဒီဒူချမ်းသာကြီးတွေစစ်တီကြီးတွေတတိကြီးတွေဘယင်ကြီးတွေချမ်းမှာဘယ်သူကထင်ရှားဆုံးလဲဆိုတော့သူတို့က Templar အဖွဲ့ဆိုတာရှိတယ်ဗျ Templar လူဝဲကောင်းများအဖွဲ့ဆိုတာသူကခရစ်ယာန်တာသနာတော်ကျောင်းကိုအကာအကွယ်ပြုပေးတယ်အကာအကွယ်ဆန့်ကျင်ပေးတဲ့အဖွဲ့အဲ့ဒီ Templar လူဝဲကောင်းများအဖွဲ့မှာခေါင်းဆောင်ကကြီးဆုံးက Sabrian D. Boogie Buck ဆိုတာကျွန်တော်အဲ့လောက်ကြီးဆိုရတယ်နာမည်မှတ်မိ Sabrian ဖြစ်ပုံက Sabrian က Templar လူဝဲကောင်းတကယ်မူတထေးကြီးတကယ်စစ်တီတော်ကြီးအင်မလာအထုတ်ခုကျွမ်းကျင်တယ်ပြီးတော့စီးရင်ထိုးတယ်ကျွန်တော်မြင်မှုမှာဟိုသူကကြီးရှည်ကြီးလေဒီကဟိုတာကမ္ဘာတော်ရယ်ဆွတ်ပြီးတော့အဲ့မှာအင်မလာတော်တဲ့သူ့ကိုဘယ်သူမှမရှည်ဘူးဆဆရပြစ်စုံနဲ့ဆာဘရန်နော်မန်လူပေါင်းမျိုးတွေမှာအကြီးကျယ်ဆုံးဆာဘရန်အဲ့ဒီဆာဘရန်ဟုတ်ပြီဒါမှသူကအဲ့ဒီနော်မန်ဆွစ်ဆက်ဆန်သူ့မျိုးသူမျိုးတွေကလေဒီရိုဝန်လာတို့ဘာလို့ဘယ်သူမှမကြိုက်ဖင်းတယ်သူကသွားကြိုက်တာကရီဘက်ကာဆိုတဲ့ကောင်မလေးသွားကြိုက်တယ်ရူဘင်ခါကဂျူးမာလေးဟာခရီးရန်သာလန်ရဲ့ဂျူးနဲ့တကယ်ထိတ်တိတ်တူတာခရီးရန်သာလန်ရဲ့ဒီဂျူးတွေဟာသာလန်ကိုဖျက်ဆီးမဲ့ကောင်လေးလို့ယူဆထားတယ်ဂျူးမာလေးအဖေလည်းအမှန်ချမ်းသာတယ်ဂျူးဆိုပေမဲ့စုပ်ပြတ်နေမှချမ်းသာတယ်ဆာဘရန်လည်းအဲ့ဒီမှာဂျူးမာလေးကိုမှချစ်မိတယ်ဂျူးမဲလို့ကိုလုတာလေဒီရူဝန်နဲ့ပေးစားတာမယူဘူးပရစ်ဂျွန်ဂျွန်မင်းသားရဲ့အမေအနာခံမှုအဲ့တော့ဂျွန်ကဘယ်လိုလုပ်လဲဆိုတော့သူကိုလည်းကြတယ်ရူဘီခါရဲ့အဖေကြီးကပတ်စံတွေရွှေရင်းကားတွေချိထားတာရှိတော့အဲ့ဒီအကျွေးတွေမပေးအောင်ထားတဲ့ကိစ္စရှင်းဆောင်ဆိုပြီးတော့ဂျူးမလေးကိုသူဟာဂျူးဖြစ်တဲ့အတွက်နော်ဆုံးမဖြစ်တယ်ဆုံးတတ်ပညာတတ်တယ်အဲ့ဒီဆုံးတတ်ပညာနဲ့ဆာဘရန်ကိုသူကပြူစားထားတယ်ထို့ကြောင့်ဆာဘရန်ကသူ့မှသူ့ဂျူးမလေးကိုဆွဲလန်းနေတာဟာဘယ်သူမှပြောလို့မရအပြူစားခံနေတာအဲ့တော့ဒီဆုံးမကိုမိရှုသားပဲဒါသူအဲ့တော့မှထုံးတာဆုံးဆိုရင်မိရှုသားတာပဲလူရှင်သားတွေရှိပါတယ်အဲ့မှာသို့တော့ဒေါ်ရကြီးပါလေဆိုပြီးတော့ဂျွန်မင်းသားတခုဘာလုပ်ထားလဲဆိုတော့မိရှုတက်မဲ့ရေဘကာကောင်မလေးဆိုရင်လည်းမျက်လုံးနဲ့အင်္ဂန်ချောတဲ့ဂျူးမလေးသူ့ကိုခုနကစက်တိုင်မှာဂျိုးနဲ့ချီထားတယ်အောက်ကမီးမွှေးဖို့အတွက်ထင်းနေအစင်းနဲ့လုပ်ထားတယ်အဲ့ဒီရဲ့ဒီကွေးမင်းကြီးကဟိုးပဲဆုံးလုံးမှာဆာဘရိုင်စီဂျင်းထိုးမဲ့ဝတ်စုံနဲ့အာမာခေါ်တဲ့တန်ကူချက်ဝှစ်ဆုံနဲ့မြင်းနဲ့အားလုံးစောင့်နေ။ဆာဘရန်ကခရီးရန်သာသနာပြုကိုစားပြုလူတွေကောင်းသူနဲ့ရှင်ပြန်ထွတ်တက်မဲ့ခွေးကဂျူးမဘက်ကယက်တီပေးမဲ့ရေဘက်ခါဘက်ကယက်တီပေးမဲ့သူတွေကောင်းတယောက်ပေါ်လာရင်ချချပါစီသူတို့နဲ့အဲ့လိုချလို့ဆာဘရန်နိုင်နေဆိုရင်ရေဘက်ခါကိုမိရှုတက်မယ်ရစ်ချတ်လို့တာအကယ်၍ဆာဘရန်ရှုံးသွားလို့ဆိုရင်ရေဘက်ခါကိုဒီတိုင်းပြည်မှာမနေရအောင်ပြင်းထန်နေပေးမယ်ထွက်သွားဟာအဲ့အမိအာနာအောက်မှာဆာဘရန်ဘယ်သူမှလည်းလူရောထွက်မလာဘူးကြတတရနေ့တော်တော်လေးနောက်ကျပြီးတော့မှမသာတော့ဘူးထင်တော့မှဆာဘရန်လည်းစိတ်တက်ပြီးခြေကွဲနေတက်မလို့မရှိဘူးဘယ်လိုလုပ်မလဲပရိစာလည်းဘာလို့မှမသိဘူးခင်ဟိုပရင်ဂျွန်ရယ်ပရင်စ်ဂျွန်ရယ်အဲ့ဒီမှာသူရောတယောက်ပေါ်လာတယ်မအဲ့ဒါအော်အဗန်ဟိုပဲဒါပေမဲ့သူကဒဏ်ရာရတယ်နေထွက်လာမင်းကလည်းငှားလာတန်ကြွကိုဆိုရင်လည်းငှားလာအာမာလည်းဆိုလှန်လည်းအချိန်ဝန်တိုင်းမနေနဲ့အဲ့ဒီမြေကြီးရိုက်တီးရိုက်ထုံးနဲ့လူလည်းရိုက်တီးရိုက်ထုံးနဲ့ဆာဘရန်နဲ့တက်မဲ့တိုက်မဲ့လူကောင်းပေါ်လာပါပြီ။သူကလည်းလန်ရှီကြီးနဲ့ဆာဘရန်ရဲ့တဲရှိသွားပြီးတော့ဆာဘရန်ရဲ့ဒိုင်းကိုကြံချုံနဲ့ထောက်ပြလိုက်တယ်။အဲ့ဒါအသေးချမယ်ဆိုတော့အတိပဲ။သူတို့တိုက်ပွဲတွေမှာအဲ့ဒီမှာဟာလာပြီဆိုပြီးတော့လူကောင်းနဲ့ငင်းတုံးဆိုင်လာအချက်ပေးတော့ဒိုးစားနေပါနဲ့။အဲ့ဒီမှာဟိုခုနကအိုင်ဗန်ဟိုကအိုင်ဗန်ဝမ်းမသိဘူးပဲတော့မှသိတော့ရန်ထိုးရန်ထိုးနဲ့တခါလေဖလန်လည်းမြင်းကလည်းကောင်းကောင်းဖလန်လည်းကောင်းကောင်းမနိုင်အဲ့လိုပြင်းနေချိန်မှာဆာဘရန်လည်းကျွန်တော်ဒီမှာဖွဲ့ပြီးဆာဘရန်ကြောင်းရေဘက်ခါရဲ့ငါရှုံးရင်မင်းကိုပြင်းနေတာပြေးမယ်တဲ့ငါနိုင်ရင်မင်းကိုမိရှုတတ်မယ်တဲ့ချစ်တဲ့ရေဘက်ခါရဲ့ငါနိုင်ရမလားရှုံးရမလားရဲ့အချစ်မှတိုင်းနဲ့ဆုံးဖြတ်လို့ရလားချစ်တဲ့မင်းကမိရှုတတ်ခါတဲ့အဖြစ်ရောက်စီရမှာလားချစ်တဲ့မင်းကိုဟိုးအဝေးနှင်ထုတ်တဲ့အဖြစ်ရောက်စီရမှာလား
ซาเบียนบาลูอ่ะจูมาดิรีเบคางาบาลูอ่ะมะเลกวยอฉิหาดิโลเบล่ะกวยฮ่าไอ้มาคุณน่ะมิ้นน่ะกองสุงานนี้มาไอเวนฮูเยสันเจกกะซาเบียนซิโอที่กูไม่ที่อ่ะมะเนลันคูเล่มาดิซาเบียนมิ้นมองปิ๊กจ๋าไลน์นี้เลลุจ๋าบาမင်းအလူကြီးပြလေလားအဲဗန်ဝါပြလာလက်ခမောက်ဖွင့်လာအရှုပ်ပေးမလားအသက်သေးခံမလားလုံးဝမလုံးအောက်ကအဲ့မှာသူ့အမှုထမ်းနေပြည်လာပြီးတော့အာကောလာတန်ချက်ကဝဆိုရင်တန်ကိုချက်ဝဆိုရဲ့ခေါင်းဖွင့်လိုက်တယ်မျက်နှာအုပ်ဖွင့်လိုက်တော့ဖြူဖွင့်လာပဲမျက်နှာစာပြန်မျက်နှာတန်ကိုချက်အင်ကြီးကိုအာမကြီးကိုဖယ်ပြီးတော့ရင်ကိုစမ်းကြည့်တယ်ဘာတန်ရမှမရှိဘူးဘာတွေးမှမထွက်ဘူးအဝင်ဝေးထံပြရတဲ့သူလုံးဝမထီဘူး။ဒါပေမဲ့ဆာဘရန်သိနေပြီ။ဘာကြောင့်လဲ။နှလုံးကြည်ကွဲပြီးတော့။နိုင်ရင်လဲသူ့ချစ်သူရေဘက်ကဆုံးရှုံးရမှာ။ရှုံးရင်လဲချစ်တဲ့ရေဘက်ကဂျူမလေးကိုဆုံးရှုံးရမှာ။အဲ့ဒီနှစ်ခုကြားမှာခံနေလို့အဲ့ဒီမှာဆာဘရန်ဟာနှလုံးကြည်ကွဲပြီးတော့သူ့ဘဝဝင်သွားပါပြီ။အဲ့ဒီဝေါ်တာစကော့ရဲ့အဝင်ဟူထူရဲ့အခွင့်ကိုကျွန်တော်အားကြိုက်တာ။အချစ်ဖြစ်လောင်ကျွန်တော်တောက်ပတ်စုံရဆိုဝူထူမှာကျွန်တော်သူ့ကြောင့်ရေးထားတယ်။ဟာကောင်းလိုက်တာလူကြီးတာဒါဖြစ်နိုင်တယ်လေဟုတ်တယ်အင်တန်ယုတ်တိရှိတယ်အဲ့ဒီမှာအဲ့ဒီခွက်ကိုယူပြီးတော့ဟုတ်နှင်းဟေမာနဲ့သမိတ်ဆက်ကိုနဲ့စီးချင်းထိုးဖို့ပြည်လိုက်ချိန်မှာသမိတ်ဆက်ကိုလည်းမထိုးရင်မြင်းရမလို့တလို့နှင်းဟေမာကအဲ့မှာမြင်းဆောင်မှုရန်နဲ့ကျုံမတော်ဤသားမြင်းဆောင်မှုရန်နဲ့ကျုံမတော်ဤသားဟာမြင်းဆောင်မှုရန်ကျုံမတော်ဤသားယသိရုပ်ရှင်လိုအခုလေးပေါ့ဗျာယသိကူရဲ့အပေါကနေဂူဝါကြီးနဲ့ပြောတော့ဟာအခုလေးအဲ့မှာအခုလေးအခုကျုံမတော်ဤသားကျုံမငါဟာဘယ်ရင်သမီးတော်မဟုတ်ပြင်းသမီးတော်မဟုတ်တချို့လုံးလုံးဘရင်သမီးတော်နေနဲ့အဖတ်တရားနဲ့မာနကြီးပြီးတော့နော်အကုန်လုံးဘရင်သမီးတော်လုတ်ခဲ့တယ်များအဲ့ဒီမှာကြီးခွဲတာအဲ့ဒီမှာသူ့ရဲ့မာနတရားတွေပြိုခွဲတာမာနတရားတွေပြိုခွဲတာမဟုတ်ဘူးအဲ့ဒီမှာနှလုံးမှာပြိုခွဲသွားတယ်ကြီးခွဲသွားတယ်သူဆက်ကုစီမြောက်ခင်မှာနေ့မှာညီမနေချပါတယ်ကြီးလိုက်တော့သူဆက်ကုကပြေးလာကြည့်တယ်အမတော်ရဲ့သူတသက်လို့ရံဖြစ်ခဲ့တဲ့နေ့မှာအမတော်နှလုံးကြီးခွဲပြီးတော့အမတော်သိဆုံးသွားပြီတကယ်တော့အမတော်ကပါရဣကိစ္စပါပါရဣကိစ္စပါအမတော်ရေအမတော်ဒီဝဲဝင်သွားပြီဆိုယူယူမင်းပြောတယ်ကျွမ်းအင်းနဲ့ဆက်သိမ့်ထားတယ်နောက်ဆက်ဖွင့်လာရတာစောနောင်ရဲ့ဒီဝတ္ထုကဇာပနအခန်းတိုင်းနဲ့ဆက်ဖွင့်လာအဲဇီယာဒီပတ်တောင်ကုန်းကနေပြီးတော့ဗကြီးဇီယာဒီပတ်နဲ့ဗကြီးရေးနေနောက်ဆုံးအဆုံးလက်ကနိဟေမာရဲ့ဇာပနတော်နဲ့ပါရဣကိယဇာပနတော်ကောင်းကောင်းကြည်ကြီးကြည်ကြီးတမိဆက်ကူကအဲ့ဒီမှာဇာပနအခန်းတော်လုတ်ပြီးပြန်သားတော့အစ်ဖြစ်တဲ့အကြီးဖြစ်တဲ့ဒီပါကိုထိနှက်အပ်တယ်။သမီးဆက်ကိုလိန်မာသွားပြီးချင်းဖြစ်သွားပြီ။ဒီပါလည်းမခံဘူး။ကျုပ်ဘုရားဦးရပဲပြန်မယ်။ပကြီးပဲဆက်ရည်မယ်။အနုပညာသားပဲလုပ်မယ်။ဟာဒီလိုအဲ့တော့သမီးဆက်ကိုပဲဆက်ပြီးထိနှက်ခံတယ်။အဲ့ဒီဝုထုရဲ့အဆုံးသက်ကပါရဣဂရီနေမှာဇာပနတော်။ဟာအဲ့ဒါကိုဇေယဒီကတောင်ကုန်းပေါ်ကနေပြီးပကြီးဆရာဒီပါရေးမယ်ဆိုပြီးတော့မရေးနိုင်ဘူးဖြစ်နေတယ်။ဘာလို့လဲ။သူကနေမှာတအားချစ်ခဲ့တာဟုတ်ဒီမှာယူဝင်လို့အများကြီးရခဲ့တာဟုတ်ပါရဣဂရီနော်ဣဂရီအနုလောမချစ်ချင်းမြေတာပါရဣဂီပတိလောမချစ်ချင်းမြေတာချစ်သောပါရဣဂီအနုပတိလောမချစ်ချင်းမြေတာသူ့ရဲ့ကြွကြော်တာလေဝုဒ္ဓဒီမှာကျွန်တော်ရေးထားတယ်ရင်းနေရကြွကြော်တာလေဖင်ကားရကြီးထောင်းပြီးတော့စုတ်တန်ကြီးကြိုက်ထားပြီးရေးလို့မရအောင်ဖြစ်နေတာကြီးကြီးခွဲတယ်အဲ့ချိန်မှာတော့ချွချွချွအတန်လေးကြားတော့ကြည့်လိုက်တော့သစ်ပင်နေစာရထွက်လာတယ်သူလက်ကြည့်လိုက်တော့ဘယ်သူဖြစ်လဲဆိုတာမိတ္တော်ဒါပဲပြီးသွားပြီဝုဒ္ဓကအဲ့တော့ညာကြလေးသီးပေါ့ဗျာ။ကွဲလဲကွဲကွဲလေးသီးပေါ့ဗျာ။သေလဲသေလေးသီး။တို့မယ်လဲမိတနော်နဲ့ဒီပါနဲ့ညာလေးသီးပေါ့ဗျာ။သဘောတော့ဒါပဲ။အဲ့ဒါချစ်သောပါရာဧကီရဲ့ဇာလန်းကိုကျွန်တော်တက်နိုင်သမျှအချင်းချုပ်နော်။ဝုထုကြောင့်ပြောတော့ဝင်နေပြောပြတာ။တို့တော့သူနဲ့ဆက်ဆက်နေတဲ့အကြောင်းအရာလေးပကြီးနဲ့ပတ်သက်တဲ့ခုနကကျွန်တော်တရင်ဒီပါနဲ့ညာဆာဘရန်ဟောလာစကော့နဲ့ပတ်သက်အဲ့ဒီပြောပြတာ။ဒါတကယ်ရတာရှိတယ်ဗျာကျွန်တော်ဖို့တော့။နားထောင်နေမိတ်ဆွေများဖို့တော့ဟိုပုံမြင်ဇာလန်းဝုထုဇာလန်းသိရှင်နေမိတ်ဆွေများဆိုရင်တော့ဟိုတည်ရင်တော့စာအုပ်ပဲဖတ်ကြတော့ဗျာကျွန်တော်လည်းအဲ့ဒါပဲပြောတော့ဒီတိုင်းကျွန်တော်တည်ရင်မပြောနိုင်ဘူးเนาะအဲ့လိုဆက်ဆက်နေတဲ့အကြောင်းအရာလေးတွေကိုပတ်သက်နေတဲ့အကြောင်းအချင်းကြောင်းချင်းတားလေးကိုအဲ့လိုထည့်ပြီးဖွဲ့ပြီးပြောတာဒီဝတ္ထုဘာကြောင့်ရေးပြည်သလဲဆိုရက်ဘယ်လိုရေးသလဲဆိုရက်เนาะရုပ်လုံးကဒီမှာကြွတယ်လို့ကျွန်တော်ယူဆတယ်ထို့ကြောင့်ခြေတော်ပါရအကြီးကိုကျွန်တော်ဒီလိုနည်းနဲ့ရေးပါတယ်လို့မိတ်ဆွေများကိုကျွန်တော်ပြောပြခြင်းဖြစ်တယ်ကဲဒါပဲအဲ့တော့ဒါနဲ့ပတ်သက်လို့ဆွေးနွေးခြင်းနဲ့ဆိုရင်ပြန်လာလာအမှားရင်းထောက်ပြရင်းနဲ့ဆိုရင်ကျွန်တော်ချွေရင်းထောက်ပြရင်းနဲ့ဆိုရင်ခုနအနုပတိလောမတွေပြောရင်းနဲ့ဆိုရင်မူလနေတာနဲ့ဘတ်ဆိုပြောရင်းနဲ့ဆိုရင်ကြိတ်လူသာ comment ကြီးပါကျွန်တော်လွတ်လပ်ပွင့်လင်းစွာယူသားစွာကျွန်တော်ကြောင့်မေတ္တာထားပြီးတော့အနုပညာလောကကြီးစာပေအနုပညာအခြားလောကကြီးတိုးတက်ကြီးပွားအောင်ယေရှုဖတ်သူ
记住标注那上路那我那派带你来你老客路家呀那哪里去了带上你妈的该记住这妈的别那边追家子了